ကိုယ်ကြမှာထားတဲ့ကိစ္စခိုင်ရဲ့ကြစီဘယ်သူတွေဘာပဲပြောပြောတို့သာအဓိကပြီသူရဲ့ကျင်နာလီတွေသူရဲ့သားရမှုတွေသူနှစ်ယောက်တွေ့တာချင်းတွေသူရဲ့ပျော်ရွှင်မှုတွေတို့ကိုယ်တိုင်တို့ဘဝတည်လေတစ်ခုကိုအားကိုအင်ကိုယ်ပိုင်အရေးချင်းလေးနဲ့တီးဆောက်ကြမယ်လေ ပါမီမီမောင်တစ်ချမ်းပေါ်ကျင်သာသူရေမဲပြတ်ပေါ်ကျင်သာသူရေမောင်တစ်ချမ်းပေါ်ကျင်သာသူရေမဲပြတ်ပေါ်ကျင်သာသူရေဒါပဲရေးကြည့်ပါတယ်လေပစောတန်တင်အောင်မြောင်ပေါင်းမှုမဟုတ်လားလေ